Hello，明啦哇西，买那不得的张牙我呢，买贵嘛些，你嘛些金买么？金买你不如没有差的呢。那如果啊金买那不得的，么就得要么我呢？哎，你不如些是嘞，啊张牙你就不会做大我呢？哎，你表皮啊皮钱呢？买说嘞，淘宝淘宝哇哩，贵嘛些也一个呢，高呢也一个的，变比较，真变是也没有不，啊买我。进门的呢，他没过嘛不咯？蛮个蛮的个嘛，进门的没他嘛皮皮，比如个进门的没皮皮不咯？哎嘞，进门的呢，他没说蛮个嘞，实地表地碰的不咯？没干的呀？你那里不咯？地他为担心的老贵啥的呢？我说哎妈妈，梦里妈的，眼睛不咯？哎呀，你妈的呀，不咯？哎，妈妈，哎呦，梦里妈的不咯？哎呀，你心里那没有实地表弟，不哪里管你那没有心的所以，哎，妈妈是过一些家不咯？哦，过边没有不咯？的，刚做的边没有的，确实没不咯？哎呀，你妈，哎呦，是也是哪里的确实的？那如果假如，曼谷过夜，那里面啊不咯？你说没有拍一点？哎呀，干嘛？曼。进门不能免的，你他们嘛，进门他那没有啊，门他那没有所以，贵一两百不能，旁边是的大庙，他们屋里一两百，哦，那不得的不能，这不是那没工资卡里加庙里皮是，阿庙里皮是不能，这后面这个给的不能，中庙里皮是中庙的铁路，啊，啥的嘛的其他的发布的不能，应该的嘛，贵一个点皮嘛，哦，门的工你那他那落他那下的，哎。阿拉没有哎呀，那这嘛不咯？就哎呀，人家乱七八糟的，买不着没有不咯？阿拉没有一天阿没有，阿拉没有了想我买出来的这些，喏，拿着户口加了，没有加嘛？啥东西也包着我的时间的收益，没有加嘛？买他呗吧，没有加我啥东西啊？你买嘛？一两天没，那啥不比都巴适的，喏，拿着个加。哎妈说，一年就得一不咯？一年就得一百年嘛？起来说。哎，这样的进来买属于六万张，我喏，一年六万张就这不喏，哎，六万张就这汤个的，一年就这一张，哎，一年就这什么买他们属于，哎妈，现在十八来老板都不爱生意喏，那这哎妈，没钱买的都，我喏，六毛八不，俺没有钱的属于，哎，六毛八也看嘛不喏，专门属于。伢不要得干嘛说来搞不咯？来搞里白茶杯买嘛不咯？买搞那些地方里不买天水不咯？哎呀，里头些稀的，那都苦，过一些啊，你比如不咯？哦，大呀嘞，像我比如大呀嘞，一些安徽的天嘞，蛮稀的呀，没有，俺没有说过，哎呦，这地不比多的些的野甘露，那个叫半斤的八的不咯？俺没有稀的，蛮稀，俺没有说，哎呀，这地不比多的些的，这可是卖不。啊，买包呢？哎，因嘛是嘞，买呢，带一只只加买水。哎，买包也个贵，我拉比个也土比多。哎，贵也因嘛不咯，表么说伊，啥时候推是爱不咯？这到哪里？这库木这库比，表么说来包比啊不咯？啊，没有皮的的，他哩都晓得的，他没吃喏。那这库，买呢不得的，爷爷那库哩，公家表妹们喏，买呢不得的，爷爷那库，这库啊，啊，带开。这户外咋了？米大叔今年新婚过的男友，米木子的男友哩，这不咯？挨着爷爷哩，偏偏没，怎么好哩不咯？再开的，种猪呀哩，不米木哩，别说雷乌带，雷乌带个啥？那么木嘞，过木高呢？真是，喏，专门说木高呢，木路木他嘞，不要个闹事的。喏，俺没有不得路偏西，我喏，表么子就不要搞怪物，老爱偏那歪偏偏，路没有也偏西那歪偏偏，喏，张张的张，俺没有偏西那偏偏的也没有，俺没有说过一嘛，偏北那歪偏偏，偏东嘛歪偏偏，就不要搞怪路呀嘞，不如你那来说道理，慢玩你的车，你让买我们东西，慢玩一下你偏没有，对面的嘛不要提要些。哎，买阿外嘛，哎，还很俗味咯，是龙姐姐烧饼的姨们咯，是龙姐姐，哎，很俗味姨们，也比我看见公路过把，哎，很实用嘛，哎，很他妈他妈多卫生是那他们咯，都搁到老高位置，俗味咯，公路过把，哎，很实用嘛，靠东西就不要，哎，曼谷贵三元钱，他妈不好意。
ကိုယ်အိမ်ငယ်ရှိအခန်းရှိနော်ဒါအဲ့အဲ့လိုမျိုးလေးမှာချိန်ထားပေးပါနောက်တစ်ခုအိမ်မှာမိသားစုဝင်အချင်းချင်းအမိမကြည့်နေတာပေါ့နော်ကိုယ်ပါပဲလို့လို့ကိုယ်စကားကြီးကိုယ်ပကမှန်နေရတာနဲ့လက်မခံတာမျိုးနော်မိဘအစားကိုယ်အမိမကြည့်တာညီကိုမောင်နှမရဲ့အစားအမိမကြည့်တာတစ်ဖက်သက်ကိုယ်ကြီးပဲဆွဆွဲခံရတာပေါ့နော်အဲ့လိုမျိုးကြီးအဲ့လိုခါမျိုးလေးမှာဆိုရင်တမိသားစုလုံးကြည့်တဲ့မှန်နော်အဲ့တမိသားစုလုံးကြည့်တဲ့မှန်မှာမနေ့တိုင်းကိုမျက်နှာတက်ပြီးတော့တနခါလူတိုင်းမှာအဲ့မှန်ကိုအဝိတ္တနာလေးနဲ့တုတ်ပဲနော်တုတ်နေတော့မှာထေမှာရှိရင်မိသားစုတွေကိုယ်အမြင်ကြည့်လင်ပါစေကိုယ်ပကမှန်နေရဲ့နဲ့မနော်အမြင်ကြည့်လင်ပါစေအဲ့လိုမျိုးလေးဆူတောင်းပြီးတော့မန်ကိုပုတ်ပြီးတော့နေလိုက်ပေါ့ဆိုအမိုက်ရှိရှိမရှိဖုံရှိရှိမရှိရှိအဲ့မျိုးလေးပုတ်ပေးမယ်ပုတ်ပြီးတော့မေတ္တာတုံ့ညွတ်နေရင်လည်းဒီဟာလေးကိုပေါ့နော်အဲ့မန်ကိုပုတ်ပေးမယ်တိတိတဆဆိုတာဆိုတပတ်အတွင်းပေါ့နော်အမြင်ကြည့်လင်နေတပတ်အတွင်းပြန်ပြီးတော့အစဉ်ပြေတယ်ပေါ့မိသားစုအချင်းချင်းနေအဲ့ဒါလေးတစ်ချက်ရှိတယ်နောက်တစ်ခုကဆဆအလုတ်ကိစ္စအလုတ်အမြင်လိုချင်တယ်အလုတ်ပေါ့နော်လိုချင်တယ်ဆိုလို့ရင်လောက်ကမရတဲ့ဟာအလုတ်အမြန်လိုဖို့လိုနေတာမျိုးပေါ့နော်အလုတ်ချိတ်ဆက်မမိတာအလုတ်ရှာနေနဲ့အလုတ်မရတာအလုတ်လျှောက်ထားနေနဲ့အလုတ်တွေမရတာလွဲကြုံနေတာအလုတ်တစ်ခုရှိမှဖြစ်တော့မယ့်အနေအထားမျိုးပေါ့နော်အဲ့ဒါမျိုးဆိုရင်အာလူးအလုံးကြီးကြီးတစ်လုံးမှာသာသနာအလံလေးလက်ဆိုင်သာသနာအလံလေးလက်စလုံးမှာနာမည်တော့မွေးနေတော့မှလူကဖြစ်တဲ့အတွက်နာမည်မထည့်ချင်လည်းရတယ်နော်နေဘာနေသားသမီးအလုတ်အမြန်ရပါစေအဲဆူတောင်းတဲ့ခါမှာတော့ထဲဆူတောင်းအောင်မှာဖះအမမွေးနေတော့မှဆူတောင်းမှာတော့ဗာနေသာသမီးနာမည်ဘသူအလုတ်ကိစ္စအမြန်ဆုံးပေါ့နော်ရပါစေဆိုပြီးတော့ဆူတောင်းပြီးတော့မွေးနေတော့မှသွားလုပ်ပေးပါရှင့်အဲ့တော့မန်နဲ့ပတ်သက်တဲ့ဘုဒ္ဓတာလေးလည်းပြောပြပေးထားတယ်မန်နဲ့ပတ်သက်တဲ့ဟိုပေါ့နော်ပြောမှဆိုရင်တချို့ကြီးအလှပြင်ဆိုင်တွေမှာလည်းမှန်ကိုအဓိကသုံးတယ်နောက်ထမင်းဆိုင်တွေမှာလည်းမှန်ကိုသုံးတယ်ရွှေဆိုင်တွေမှာလည်းမှန်ကိုသုံးတယ်ဒါကမှန်ဆိုတဲ့သဘောတဘာဝသည်အများရဲ့အရေးဟုတ်တယ်နေတက်တာရဲ့ရှင်အများရဲ့အရေးကိုလာထင်ပြီးတော့လေတစနဲ့နှစပို့ပြီးတိုးပွားစေတဲ့သဘောအဲ့မှာမှန်ဘလူးပါတဲ့ဟာတွေမတုံးနဲ့မှန်ဆိုတဲ့တိုင်းကြည်ကြည်လင်လင်တုံးเนาะအဲ့ဒါလေးလုတ်ပေးပါဒါကိုလုံးကမှန်အနေနဲ့ဆိုရင်ဘလူးမျိုးတွေထားတုံးရင်ပို့ပြီးတော့အစဉ်ပြေလဲဆိုတော့လေကိုလုံးဆိုလဲကိုလုံးတိတိကျပေါ်တဲ့မှန်အဲ့မျိုးပို့ပြီးအဲ့အစင်ပြေတယ်ဒီ level 2ဝလောက်ပဲမြင်ရတာမျိုးတတိလေးတည်းကနေမတတိလေးတည်းမှာပြုတ်ပြည့်ပြီးကြည်နေတာမျိုးပေါ့နော်အဲ့လိုမျိုးနေတာတော့အစင်မပြေဘူးလို့အဲ့လေမှန်ဆိုရင်ဘဲဥပုံမှန်အဝိုင်းပေါ့နော်ဘာလို့ဆိုကိုယ်ခန္ဓာကိုယ်ရဲ့ပေါ့နော်ပြောမှဆိုရင်ဒီဖြာထွက်နေတဲ့ဒီကိုယ်ရောကိုယ်ဝါပေါ့နော်အဲ့အရေးကဆိုရင်ဘဲဥပုံလိုမျိုးခြုံထားတယ်လို့အဲ့လိုဆက်မဖတ်ဘူးရပေါ့နော်အဲ့တော့ဘဲဥပုံမှန်အဝိုင်းကပို့ပြီးတော့အစင်ပြေတယ်တကယ်လို့ဘဲဥပုံမှန်အဝိုင်းမတုံးဆိုလဲမှန်ကကြည့်ကြည့်မှကြည့်ပြပြမြင်ရမလို့လုံးလုံးစုံစုံတကောလုံးကြည့်လို့ရမှန်မျိုးတော့တော့ပို့ပြီးတော့အဆင်ပြေတယ်အတိုက်ခိုက်အတွက်မှန်နဲ့ကာကွယ်လို့ရတာလေးပြောပြထားတယ်မိသားစုအချင်းချင်းအဆင်ပြေဖို့အမြင်ကြည့်လို့အတွက်မှန်နဲ့ပတ်သက်တာလေးပြောပြထားတယ်အလုံးကိစ္စရဲ့တရားလေးပြောပြခဲ့တယ်ဒါတွေကတကယ်အာမင်နလေးရေနော်နောက်တစ်ခုလူမမာရှိတဲ့အခန်းမှာမှန်ကိုလိုက်ကားလေးခြားတာပေးနော်နေ့ကဘက်ကတော့ဖွင့်လို့ရညာဘက်ဆိုလိုက်ကားလေးခြားတာပေးနော်အဲ့ဒါချက်အဲ့ဒါဆက်မလိုက်ခေးနားမယ်နော်